ားလုံးပဲမင်္ဂလာပါညပုံမြင့် channel မှာကြိုဆိုပါတယ်ဒီနေ့မှာတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့စုံတော့ဦးဆန်ရှာပေါင်းချုပ်စာအုပ်ထဲမှာအာလာဝကမောင်ကလေးအမှုဆိုတဲ့ဝတ္ထုကိုဖတ်ပြပေးခြင်းပါတယ်ဒီနေ့တနေ့ကျွန်ုပ်ဒီမြို့ရဲတွင်အလုပ်ကိစ္စတစ်ခုဆောင်ရွက်ပြီးစီခဲ့တဲ့ဖြင့်နေအိမ်သို့ပြန်ရောက်လာသောအခါတွင်ဦးဆန်ရှာသည်ဖို့စကတ်စာရွက်များ၌ရေးသားထားသောစာရွက်များကိုဖတ်ရှုလျက်ရှိရမှာဂိုင်းကိုသိမ်းမောင်ငွေခက်ချောင်ချောင်ရကြရင်ဦးစွန်ပို့ဆိုတဲ့နာမည်နဲ့လူတယောက်ကိုတွေ့အောင်ရှာပြီးတော့ဟုတ်ကျွန်တော်အားလှမ်းပြောလိုက်လိမ့်ဤဘာရဲဗျာဦးစွန်ပို့တဲ့နာမည်ကလည်းကြမ်းကြမ်းဖန်ဖန်ပါကလားခမကြမ်းကြမ်းဖန်ဖန်မို့ဒီနာမည်မျိုးရှာလေတော့တွေ့အောင်ရှာနိုင်ရင်စုပေးမယ်လို့ဆိုတာပေါ့ဗျာဘလို့များတယ်လေဗျာဘသူကငွေပေးมาတယ်လေပြောအောင်မှာဖြင့်တော်တော်ရှည်ရဲဗျာဂျုံတို့စီရောက်လာတဲ့အမှုတွေထဲမှာဒီအမှုကလေးလောက်စမ်းကြတာခိုက်ရှာရှာပဲတော်တော်ကြာတော့လူကိုယ်တိုင်ရောက်လာပါလိမ့်မယ်ဗျာ။ဒူလာမပဲခမနားထောင်ပါတော့။ဒီတော့တွင်မှာဒီနာမည်မျိုးဗမာကြားဖို့တလဲလို့ခမစဉ်းစားထားနေသမ်းပါဦး။ထို့အခါကျွန်တော်ဒီမြမာပြည်၌တည်တင်တည်ထိုက်သောပုံကူများဤအမိနေရတို့ကိုဖော်ပြထားသည့်ဘာမာဒါရိုက်တရီခေါ်စာအုပ်ကြီးကိုလှမ်းယူ၍စာအခရာနှင့်စသောနာမည်များကိုတလုံးစီဖတ်ရှုရှာဖွေလိမ့်၏။နောက်ဆုံး၌ယင်းနာမည်မျိုးတစ်ခုကိုတွေ့သဖြင့်ဟောတွေ့ပြီပြုဦးဆန်ရှာ။ဟောရီမာပြုဦးဆန်ရှာသည်စာအုပ်ကိုလှမ်းယူ၍ကျွန်တော်ထောက်ပြသောနာမည်ကိုကြည့်ရှုပြီးနောက်ဦးစွန်ပို့ဘင်စင်အငိမ့်စာမြေစရင်အင်စပက်တာနံပါတ်134ဘိုးလင်းလန်ဆိုပါလားဗျမဟုတ်သေးဘူးကိုသိမ်းမောင်ဒီလူကကျုပ်စီစာရေးပြီးအကြောင်းကြားတဲ့လူပဲဗျကျုပ်ဖတ်နေတဲ့ပို့စကတ်စာရွက်တွေဟာသူ့စီကားပဲကျုပ်တို့လိုချင်တာကဒီလူနာမည်နဲ့တူတဲ့လူတစ်ယောက်ကိုရှာပေးဖို့လိုနေတာဗျသူကခိုင်းထားတဲ့အလုပ်မှာသူ့နာမည်ကိုပြန်ပြနေလို့ဘယ်နဲ့ဖြစ်မလဲဗျတို့ခဏ၌ကျွန်တော်တို့ဤအိမ်စီကလေးသည်ဇာရွက်ကလေးကိုကန်ကဝင်လာ၍ကျွန်တော်အားပြသဖြင့်ဖတ်ကြည့်လိုက်ရတွင်ဦးစွန်ပို့အထက်တန်းရှိနေရွှေဘုံမျိုးဟူသောစကားလုံးများကိုတွေ့မြင်ရလေ၏။ကိုင်းဗျာဦးဆန်ရှာအစဉ်သင့်ကျင်သောပြောရင်းဆိုရင်ရောက်လာပါပြီဗျာ။ရွှေဘုံကအမိတော်ရရှိနေဦးစွန်ပို့တဲ့ဗျ။ကျွန်တော်တော့ကော်ပြီပြုငွေအချောင်ရဖို့လမ်းမြင်နေပြီ။ဦးဆန်ရှာသည်ဇာရွက်ကိုလမ်းယူ၍ဖတ်ကြည့်ပြီးနောက်မဟုတ်သေးဘူးကိုသိမ်းမောင်ရဲ့ဒီလူဟာကလည်းဒီအမှုတွေပါနေတဲ့လူပဲဦးစွန်ပို့နှစ်ယောက်တွေ့ပြီးဖြစ်လို့တတရားတယောက်ကိုတွေ့အောင်ရှာဖို့လိုနေတယ်ဗျသို့တော့ရွှေဘိုးဦးစွန်ပို့ကကျုပ်တို့စီဘဲပုံရောက်လာတယ်မပြောတတ်ဘူးဂိုင်းဗျာဒူလာတော့ကြားကြရောပေါ့ထိုခဏတွင်အိမ်သေးကလေးသည်ရွှေဘိုးမှအမိတော်ရဦးစွန်ပို့ဆိုသူကိုကျွန်တော်တို့ထံခေါ်သွင်းလာခဲ့ရာဒူလူမှာပစိုးတောင်ရှိအလဘကာအင်ဂျီအနက်ခေါင်းပေါင်းအုပ်ပေါင်းစသည်တို့ဖြင့်ရှေ့နေများထုံးစံအတိုင်းဝတ်ဆင်၍မေယိုခကြီးကြီးနဲ့ယောက်ျားအလွန်ပီတသောမျက်နှာပေါက်ရှိသည့်လူတစ်ယောက်ဖြစ်ပေသည်ရွှေဘိုသားများ၏ထူးခြားသောအချက်တစ်ခုမှာအခြားအရက်သားများကဲ့သို့ကလားလိုလိုတရုတ်လိုလိုရှမ်းလိုလိုမရှိပဲမြမဆိုမှမြမအစ်စ်ဖြစ်သည့်အကြောင်းကိုနှစ်ဘူးတွင်ကပီးရေးထိုးထားပြီးတကဲ့သို့ထင်ရှားလာခြင်းဖြစ်ပေ၏ထိုသူသည်အသက်30ကျော်ခန့်အရွယ်ရှိ၍ခတ်တုတ်တုတ်ညိုညိုရှိလျာသူ၏မျက်လုံးများမှာအလွန်တည်ငြိမ်ဆူးရှား၍တကိုးအိဒီဘတ်တစ်မျိုးရှိကြောင်းထင်ရှားပေသည်တို့ရတွင်လက်ဝဲဘက်မျက်လုံးသည်လက်ရဘက်ထက်အနှဲငယ်ကျယ်လျက်ရှိသဖြင့်စိတ်ချလောက်သောလူတယောက်၏အင်္ကာမျိုးမဟုတ်ဟု၍ကျွန်တော်အကဲခတ်မိလေ၏ထိုသူသည်ကျွန်တော်နှင့်ဦးဆန်ရှားတို့ကိုတလဲစီကြည့်ကအကဲခတ်ပြီးနောက်မှန်သည့်အတိုင်းသိရှိ၍ဦးဆန်ရှားအားကြည့်လျက်ဦးဆန်ရှားမဟုတ်ပါလားခမလူကိုမမြင်ဘူးပဲနဲ့ရုပ်ပုံတွေကြည့်ပြီးအကဲခတ်ရတော့တာပဲဒါထက်ကျွန်တော်နဲ့နာမည်တူဦးစွန်ပိုးဆိုတဲ့လူကြီးတယောက်စီကစာရဆောင်ရတယ်မဟုတ်ပါလားဗျာဦးဆန်ရှာဖို့စကတ်စာရများကိုကောက်ယူလျက်ဒီစာရွက်ထဲမှာပါတဲ့ရွှေဘိုကဦးစွန်ပို့ဆိုတာခမရပေါ့လေခမရရန်ကုန်ရောက်နေတာအတော်ကြာပြီမှလားဦးစွန်ပို့ရုတ်တရက်မျက်နှာပြတ်သွားရေးခမရဘယ်နဲ့တည်တယ်လဲခမရရှက်အင်ကြီးကိုမြင်လို့အကဲခတ်ရတာပဲကျွန်တော်ရှက်အင်ကြီးကဘယ်နဲ့ဖြစ်လို့လဲရှက်အင်းကြီးကော်လာမှာကြွေရောင်တင်နေဆိုတော့ခမရတို့အညာမှာအတော်အသုံးနဲ့တယ်မဟုတ်လားဒီဟာကများသောအားဖြင့်ရန်ကုန်ပင်မင်းနေမှာလှုပ်ပေးတတ်တဲ့အလေးအထားရှိတယ်မနေ့တနေ့ကမှရွှေဘိုကရောက်လာတဲ့သူဆိုရင်ရှက်အင်းကြီးကိုရန်ကုန်မှာပင်မင်းပေးပြီးကြွေရောင်တိုက်ခိုင်းမှုခဲရင်တယ်လို့ကြုတ်ယူစားတယ်ဒါကြောင့်ခမရရန်ကုန်ကိုနေချင်းညာချင်းရောက်လာတဲ့ဧည့်သည်တယောက်မဟုတ်ဘူးလို့ကြုတ်ပြောချင်းဖြစ်ပါတယ်ဦးစွန်ဘိုမျက်နှာပြတ်သွားရမှတွားဖြီးကပြုံးချလိုက်ပြီနော်တကယ်မျက်စီစူးပါပေတယ်ဗျာဒါကြောင့်လည်းကြောကြပေတာပဲဆိုပါတော့ခင်ဗျာကျွန်တော်ရန်ကုန်ရောက်တာတော်တော်ကလေးကြာသွားပြီဆိုပါတော့
ตัวต่อจะน้อยยาวหลายจริงกิจสาขาเสียเองยี่จุยยังได้มาได้เพียวจริงหรือไม่เขาบ้าบุอุสันชาเลทเหงาสาจังกูส่วนนี้จริงหรือยาวหลายจริงเพียวบาร์เลยอุสันโบสุดมาอุสันชาเกะเองยี่ก็ลาจุยยังได้เช่นเนี่ยปัตตาเย่เพียวไหลตัวสกัดจังสิเทนัยอัตโตอันที่ไกลตัวที่เอพิโกจะน้อยตรีพิวมีแต่เพียงเบจังอีกแค่ตัวพิอาดีกูจุยตัวเส้นสานิมิตเอตีข้ามมาไม่สวยจะน้อยรอตะขาดเลยอมุเตโกจีบีแก้แค่เชียงมีฮะ เย่ป้าอย่าเยาเดียจังกูฮอริกาไม่สวยจีโกเต็มมันตีบาร์เลยตัวต่อแต่แทนมีสิ่งอิสปัตโตอุสมโบกอบยาป้าจังเขมียนเนี่ยดูไล่มาลาสเลยฮ่าจะน่ารู้กันติดชอเลยรู้เว้ยเขมียนชาติเว้ยมูเล่มาฮับบูรู้แต่มูเล่มาฮับเป็นเนี่ยกูเช่นเนี่ยใจใจยามเอลูกูส่งดาวดีเนี่ยตายเป็นลาไม่มีอะไรเนี่ยติดกว่าใจเลยรู้เว้ยยาเด็กคนนี้มันน่ะตัวเนี่ยตัวรู้อุสันชาติสายทาร์เรจังเปียวเปียวเลยจะน่ารักยาร์เว้ยเดี๋ยวรู้ลูกผมจะน่ารอติดเช
ตาเยบีไทม์เมนต์ดอเลยขมยาอาจารย์กูตะลุงมามะก้าวไม่ยีบ่ขมยารู้เนี่ยเอาเกษาอัตวะเมียนๆช้อม้อตัวอ๋องลูไทม์เมนต์จิ้นผิดไปเลยจุกกะอึดจุกมะบีนั่นเสร็จเลยสู่รากูตูติเลยรอจุกกูไทม์เมนต์จิ้นหาอ้ําไม่หุบ่บ่ไม่สวยโทรคามาอุซุนโปดิเมมี่หลูอปอไนสิทธิ์โตมีดิอัตวะมายวนจิ้นกูตะรียามีดิลักษณะเนี่ยญะนะทาเปียงเลตั้วเลยรออีดีโลเพียงสิบาดิรอบ่ะเดกะนี้มะนะตูเนี่ยตุ้ยโลขมยาสิตั่งจาทาจองเปาะราเน เลยไม่พี่รอจนไล่ลายาจินผิดไปเลยจนตะบอก็รอปลิดดิส่งดอกดิวินชุบตาเต็มไม่ใจหล่าบ่เปียตลอดอุษันชาก็กุญญีพี่ชาไปเหมือนสวนรอเลยก้าวหน้าไปเค้าเนี่ยไกลเหมียเค้าเนี่ยกูรันยောက်ลาได้อดุรุฮอริก็ไม่สวยเลยจ้าอย่าอ๋อผิดเป็ดบงกูเปาะเปียซะมาอ๋อดูก็บ้ามาไม่ติดได้บ่อุษันโพดิจนอีเมญนากูลั่นจิปีนาตะบอไม่จ้าดิอมุยาမျိုးเนี่ยตูติโบโลเตตล่ะอุษันชาจุ๊ดตอเนี่ยยောက်ต้วยไปอลุลุนี่จ้าผิดไปเลย ดีโลโซยเนาะลุ่วะทาบ่มะโลบ่ปุเลยดีโลบ่ครับเนี่ยจนเราช่วยบ่ตองบัดมาสิเก้จี้เยตูเมบายชินอุซุนโปโซยลูไรตี้บาเลยเลยรี่ป้อไล่ตาโซราตะเนลงเลญูโทยมะล้วยบุครับเนี่ยตู่มาตาตะมีมะชีโลมุซูโปจี้อะเพ็ญเนี่ยเตี่ยวแท้นี่เดอโพจี้ครับเนี่ยซุยမျိုးยิ้นฉายเยโลมะชีบุสิเก้จี้ตูโซโลซุยจี้မျိုးจี้ผิดเป็นเมสิเก้จี้เยเมยงเงเตี่ยวกะปอกพ้าเดอะสั่นเนี่ยผิดเลยรอซุยမျိုးยิ้นฉายเยโลเลยตู่กะอติมันไม่
မြူကြကတ်ကြချောကြမောကြလောက်ကြသေးတာပေါ့ခင်ဗျဒါပေမဲ့သူကဘလို့မိတ်ဆွေဘလို့ဆွေမျိုးမှအကတ်မခံဘူးဗျဒီလူကြီးမှထူးကြတဲ့အချက်တခုတော့ရှိတာကဘာလဲဆိုတော့သူ့နာမည်ကိုသူတိတ်ပြီးသဘောကျတယ်သူ့နာမည်ကိုအသားယူပြီးငါလိုလူစပူမှရှိသေးရဲ့လားလို့တောင်ပြောဘူးတယ်ခင်ဗျတနေ့တော့ကျွန်တော်ကလူသတ်မှုတစ်ခုဖြစ်ပေါ်တဲ့နေရာကိုကိုယ်တိုင်သွားပြီးစုံစမ်းကြည့်ရှုတဲ့အခါမှာသူနေတဲ့ရွာကိုရောက်သွားပြီးဒီလူကြီးနဲ့တွေ့ခဲ့တယ်ခင်ဗျလူကြီးကကျွန်တော်နဲ့တွေ့လို့သူ့နာမည်နဲ့တူနေတာကိုသတိထားမိတာနဲ့တပြိုင်တည်းကျွန်တော်ကိုကြောတက်ကျင်သက်နေဒူအရင်သားအရင်လိုချစ်ပါတယ်ဆိုပြီးပွေလာဖက်လာတော့လှုပ်သေးတယ်ခင်ဗျအဲ့ဒီတစ်ခေါက်ကကျွန်တော်ကိုသူ့အိမ်မှာကျွေးမွေးပြူစုလွတ်လိုက်တဲ့အပြင်ကျွန်တော်နေတဲ့ရွှေဘုံမြို့ကိုသူကိုယ်တိုင်မကြလာပြီးကျွန်တော်အိမ်မှာတဲခိုစားတော့သွားတယ်ခင်ဗျငါတူချမ်းသာစေမယ်ငါတူချမ်းသာစေမယ်လို့လည်းခဏခဏပြောတယ်ခင်ဗျကျွန်တော်ကတော့ကောင်းကောင်းနားမလည်ပါဘူးရိုးရိုးခင်မင်းနဲ့လို့ပဲအောက်မိတာပါပဲတနေ့တော့ကျွန်တော်စီကိုလူတယောက်လွတ်လိုက်ပြီးချက်ချင်းလိုက်လာခဲ့ပါဆိုလို့ကျွန်တော်လိုက်သွားတော့အဖိုးကြီးဖျားနေတာတွေ့ရတယ်ခင်ဗျကျွန်တော်ရောက်ချင်းပဲသူ့ရွာသူကြီးနဲ့လူကြီး၄-၅ယောက်ကိုခေါ်ပြီးစာချုပ်တစ်ခုရေးစေတယ်ခင်ဗျဘလို့လဲဆိုတော့ကျွန်တော်ဟာတဲ့ကျွန်တော်နဲ့နာမည်တူတဲ့အခြားမောင်စွန်းပို့၂ယောက်ကိုတွေ့အောင်ရှာနိုင်လို့ရှိရင်သူ့မှာရှိတဲ့လေအေက600ကျော်နဲ့တကွာအိမ်ကြီး၃လုံးကိုကျွန်တော်တို့မောင်စွန်းပို့၃ယောက်အညီအမျှခွဲဝေယူရမယ်ဆိုတဲ့စာတန်းကိုလူကြီးဆောင်ရရှိမှလက်မှတ်ထိုးပြီးစာချုပ်ကိုတကြီးလက်ကိုတစောင်းကျွန်တော်လက်ထဲကိုတစောင်းအပ်ထားခဲ့တယ်ခင်ဗျ။နောက်မကြပါဘူး။အဖိုးကြီးကွယ်လွန်သွားရှာတယ်လို့ကျွန်တော်ကြားရပါတယ်။ကြားရပေမဲ့လည်းကျွန်တော်နာမည်မျိုးနဲ့လူနှစ်ယောက်တွေ့အောင်ရှာဖို့ဆိုတဲ့အလုပ်ကမလွယ်ကူတဲ့အဖြစ်ကိုကျွန်တော်သိလေတော့သူပေးထားတဲ့စာချုပ်အတွက်ဝမ်းသာလောက်အောင်မရှိလာဘူးပေါ့ခင်ဗျ။ဒါကြောင့်အမှတ်မဲ့လူနေလာခဲ့မိတာပါပဲ။သူ့ပစ္စည်းကတော့မနေဘူးပေါ့ခင်ဗျ။အိမ်တွေကိုထားလိုက်ပါအောင်။လေဧက600ကိုကတဧကကို100နှုန်းနဲ့ပဲတွက်6,000တန်လေတော့လူတကူ2,000ကျက်စီရမှာကိုခင်ဗျငွေ2,000အလကားရမယ်ဆိုတာမနေပေဘူးပေါ့ခင်ဗျဒါနဲ့ဟိုတနေ့ကဘိုလင်းလန်းကမြေစင်းအင်စပတ်တော်ဦးစွန်ပို့ဆိုတဲ့နာမည်ကိုဘွားကနေသွားတွေ့တာ ਨੇ ကျွန်တော်လဲရန်ကုန်ကိုဆင်းလာခဲ့တာပဲဒီပုံဆိုရင်တော်တော်နီးပြီနောက်တစ်ယောက်ပဲတွေ့ဖို့လိုတော့တယ်လို့အောက်မေ့ပြီးကျွန်တော်အများကြီးအားရှိသွားတယ်ဒါနဲ့ကျွန်တော်ကိုယ်တိုင်ဘိုလင်းလန်းသွားပြီးပင်စင်စားအင်စပတ်တော်ကြီးကိုအကျိုးအကြောင်းပြောပြပါတယ်သူခင်ဗျလဲဝမ်းသာရှာပါရဲ့
No be man, now the outer to Yabo, Yiga, Ludi Nidago, Gamia. Kai, Taba Begamia. Usan Jaruga, a dijuan miaro. Dina may mute to a boomala masunaibu. Tanai, Kuni Java, Gamia. Tanoruga, Taya, Tambu, Chimimbo, a thin shibari. Usan Sha, Pionia. Kai, Penele, Kutemo. Tajang, Imadan Samare, Luchoma Piobula. Tata Nizamambia. Tarenzari, Dema, Jonya Masambula. Sammy Labia. We go there, they are going to Ababi, but those he got my piano mayababu. Hold like Babibia, Camaro Amuga, ye the alulu, Piauna lulu, Nauta lulu, Pimba, Pia Bolivia. Data Nizamao, Usumbo. Jano Miss Vidia, Ute di Sura, Shibu Mashi de la Masunaibu. Chatting Uba de Nune, Tikon Gune, Adojibani de Lujabari. Tikon de Ute Tila, Tida Bokamia, Jano Rosuraga to him, a sign down bo. Dugali dagalilu, do at the water away.ไก่จนอเปียนอุ้มแม่ครับเนี่ยจนรู้ว่าอาจารย์ทูชีโลชิเองแหละอุสันชาก็ตะเร่งไปบ่แม่ดีกะตะเร่งเมียยาโลชิเองแหละจนรู้สิอาจารย์จ๋าบ่ครับเนี่ยเนาะโทนเอาอุสันโปติไต่ปอมาซินตั้วเลยอีอุสันชาติกะละทายบ่เรียนปะละลันกะเสดังโกพวายเองเปียงซีซีเมียนาทาเนี่ยมีโกเมียโกจีนี่เลยอ่ะเพเน่เลยเปียอุสันชาจ๋อแลตุยนี่ตรงเบ้เปียขะเมียบ่เมียตุยนี่ล่ะเนาะ ดีลูฮาบลูอาจารย์ซีเนี่ยตอดิตอดเอซะลันเซมบีจุ๊ดดูโกลาตะบัดใหญ่เลยสู่ราจุ๊ดด้วยนี่ดาคนนี่ก็กระเดโกก็ตายแย่พ่นเปียวพ่นเมมโลจำมิดิดาใบแม้นิบาซีอุ้งดอสู่บีตูเปียวดาริโกจุ๊กก็ยงจีนอย่างซองนี่ไล่ดาชวยโบดาสู่รากะรอฮอกก้องหุบบ่เลยเมดาใบแม้ยางกงยောက်นี่ดาอตอจาลุโมชักกอลาจุยไตติชิ้นซุกก้องบ้องนี่เนี่ยจ่อเนี่ยยังเว็บบีมาอะคูมาอัญญาก็ยောက်ลาได้ชื่อเนี่ยยังซองพี่รอลุ่ชินไล่ดิดา เจียนยามาเทบูลาลูกเจ้าก็ไม่รอกู้เสียเดียกองแข่งวิเทบีบีเดเจ้าก็ตระหนักจีนดีลูกเส้นเลยไล่ชาจีนี่เลยลูกก็ไปไปตระหนักมาตู้เจียนยาวเจ้ามาด้วยผู้ผู้ติดกองเตอูเตยทีสุราเลยเจ้าก็ลักกาพยานไม่ไล่ด่าไปอูเตยทีมาเจ้ามาติวถ้าในเราดูว่าดูโลดาลูนี่เป็นอะไรเปล่าตู้อุตสาหรีมาหุ่นเดียวเส้นละแมนโอเจ้าดูตียาบีถ้าไปไม่ดีแล้วก็ตัดตา ถ้าไปไม่ดีแล้วก็ตัดตาทวนอะไรสุราโร่จุดด้วยลมยาดีบุอะไรก็ตัดตาโร่เสียเอกองคันบีโฮอินสปัตโตจิโกตัวตัวหนามันไม่เทมบุยี่เวจะตะคุโร่เอกันชี้ยามเลยลูกาโร่เพียงลูกชูเดียวเว่ถ้าไปไม่ตัวโร่สั่งเจริญลูกชูเดียวเนี่ยดูเลยเปียเจนยี่สี่ยาดาวดีดาวเดดูโมโลเซกุยาดเลยเปียไก่บาเบพี่เบ่ตัวด้วยแม่ยาดละโบลิงแรงอาอินสปัตโตจิกาบ้านยาดละสุราโกตียาว ตลับพงศ์เสียจีนเบียกูได้มาจันโอดีโบลิงแลนอินันบัตเตียตงเสียชาวนายนี่ดอไม่สวยเดียวเอ็นวินตลับพงศ์ชีดีกูตรียาตะเพียงยินทันสับปีนเอาอินันบัตเตียตงเสียลีมาอุสมปูกูขอบีแอนมาทาลีเย็นตลับพงศ์ดูอุสมปูยาวลาดอค่ะจันโอดีอุสันชาวกูขอยเปียวเสียตะพักกับเปียวดอสกากูมาจ่ายยาสีกามูอุสันชาเปียวดอสกากูมูเอาบาดันจ่ายยาลีตรีอุสมปูละอ๋อ โอเคครับเนี่ยตูลาตัวเลยตูเนี่ยตีด่าเปล่าจ้าวเลยนายยะเทย์อ๋ออ๋อโอเคสามบาทเปล่าตีสามบาทไปงั้นไอ้เจ้าดูลาเกมไหมตูเนี่ยมาด้วยจริงบุขมีอะไรไปด้วยจริงเนี่ยก้าวมีลาเกมไหมอุตัยมองเลยป่าไหมเช้าไหนเราพบเปล่าตูก็มาเปล่าอะไรเนี่ยเนาะโอเคท้าบาทไปทุนี้ย่ารู้เองจันนนี่อุสันชาโรตี โบลิงแลนซีอินสปัตโตอุซุนโปเนอินโดตัวยาวจ้าเลยอุซุนโปอินเนมาณท่าใต้โอเกลิตลงอีเอาท่าด่วนพิเอตายเสียด่วนอินสปัตโตอุซุนโปหูโตเตต้าไซบอกเลิตคู่เชยสวยท่าอีอุซันชาดีอลองฮาวน์นี่ตัวเตต้าไซบอกกูจีเวดีไซบอกก็รอยีด่าราเพียงจ้าบีเปียเสียงนี่เราไม่เนบีแต่เจ้ามูดีเนเมฮาตุเนเมเอเซพิจังเทนชาเลยลุโซยามะดีมูมาดีเช้ากูรอเสียชาละชาเจ้าดูยูซานัยเนหูเปียวเลย จันโอรดีอุซุนโปอีนัทไดเอาท่าตัววินตัวจ้าตัวค่ะอุซุนโปสุดเป็นเซนซาอินสปัตโตจีเนตุยเอ็นชีแกนุนทันจ้าปีนาวจันโอดีไต่แค่เฉยเนี่ยอุซุนโปกูแก่คำมีเลยอุซุนโปมาอัตตาเช่าเสกันอยู่เฉยเอเยคำมีมีข้ากันไกเนี่ยแต่งไกมีมันจีกูจะทำไปอาการเรื่องเลยกระทั่งต้องลีลงเนี่ยจะไว้คงจะคุมมาได้ปะจะคุยด้วยกันได้ด้วยพาบูจีจะคุณเนี่ยลงมีเนี่ยมีด้วยเย่เอ็นดู อาซาชิดิกรียามยาโกเมียตะเพียงอากิยะตะมาจิเตียวผิดจังแก้คำมียาเลย
ထိုလူကြီးမှာမနာမနေဖို့ထိုးခြင်းဖြင့်မိဘူးခံရသည့်အတွက်ကြောင့်၆သွေးနေသောအသားရည်ရှိသည့်အပြင်အဋ္ဌိယပုတ်မမျှတသည့်အတွက်ကြောင့်လည်းလေးလံထိုင်မှန်ပြီးကိုင်းတိုင်းတိုင်းကိုကာယဖြစ်နေပေသည်။ဦးဆုံးပို့သည့်ပြောင်လှအောင်ရိတ်ထားသောကရုံးကြီးတွင်တုံးမွေးကောင်းစွတ်တစ်ခုကိုဆွတ်ထား၏။ဖိုးဤအခြားပန်း၌ရှိနေသောကြွက်လျှောက်ပေါ်၌ကအကရေသမားတို့အသုံးပြုတတ်သည့်ဒေါထရာလက်ချာလုံအသရှိသည
ီတစ်ချက်ခင်းထားလျာကော်သောကြီးမှာဖားပူမှလွင့်စင်သောမိဘများကြောင့်အပေါပေါင်းများစွာနှင့်ဗလချာဆိုင်လျက်ရှိလေ၏အခန်း၏တစ်ဖက်သောတောင်၌ကမတ်တပ်ဗီဒိုကြီးတစ်လုံးရှိရာရင်းမှာအဆင့်များမရှိဘဲကိုအင်းကြီးများချိတ်ရန်ဥရောပတိုက်သားများအသုံးပြုတတ်သည့်ပစ္စည်းမျိုးဖြစ်သဖြင့်အဖိုးချောင်ချောင်နှင့်လေလံဆွဲထားခဲ့ဟန်တူလေသည်ဗီဒိုကြီးမှာတကားဟောင်းလောင်းဖွင့်လာသဖြင့်အတွင်း၌အဝယ်စားများချိတ်မထားဘဲဒိုလီမိုလီပစ္စည်းများထည့်ထားသည်ကိုသာတွေ့ရလေသည်ကျွန်တော်တို့ဝင်သွားသောအခါ၌ဥဆုံးပုတ်သည်ဓလုံးကလေးတစ်လုံးကိုမျက်မှန်ပုတ်သောစိတ်တည်ရဖြင့်ပုတ်ကအယောင်တင်လျက်ရှိနေရာမှကျွန်တော်တို့အားနေရာထိုင်ခင်းပေးပြီးနောက်ဥဆန်ရှားဘတ်သို့လှည့်၍ခမရတို့ခေကာလာလူတွေကတော့အခိရဲ့အလုပ်ကိုယုံကြည်ကြမယ်မဟုတ်ပေဘူးဟော်ရီဓလုံးဟာချိန်ကြည့်ရင်အချိန်နှစ်ချက်သားလောက်ပဲရှိမယ်ဒါပေမဲ့သူ့ကိုကြွေးထားရတဲ့ရွှေက၅ချက်သားထက်မနည်းဘူးခမရတို့ဓာရုဗေဒနီးနေဆိုရင်ကြွေးလိုက်တဲ့ရွှေတွေကဘယ်ရောက်ကုန်တယ်လို့ဘယ်နဲ့လို့ပြောမလဲကျုပ်တို့အခိရဲ့နီးကတော့သူစားတဲ့ရွှေကိုအစာချေဖြစ်လိုက်တဲ့အတွက်၅ချက်သားကြွေးထားတော့လေမူရင်းတက်လုံးရောကြွေးထားတဲ့ရွှေ၅ချက်သားရောစူးစူးပေါင်းချိန်ကြည့်လိုက်တော့၂ချက်သားထက်မပိုဘူးခမဘလောက်တောင်အံ့ဩစရာကောင်းတယ်လေကျွန်တော်တက်လုံးကကိစ္စပြီးဖို့နီးနေပြီခမနောက်ကိုရွှေကြွေးလို့မဝင်ပဲကြွေးတဲ့ရွှေတခြားသူတခြားဖြစ်လာရင်ကျွန်တော်ဟာကိစ္စပြီးတော့တာပဲဒါကြောင့်မလို့ကျွန်တော်ကနေရောညပါတဲတဲမဲမဲဖိုးထိုးလိုက်နေတာဆရာဝန်ကခမားဒီလောက်အညောင်းခံရင်ပင်စင်ကလေးကြာကြာမစားရပေဘူးတဲ့သူ့ပင်စင်မစားရလဲဘာကိစ္စရှိမှလဲဗျာကျွန်တော်တို့အာယုဝိဒုနာလမ်းကဘာအစားအမမစားပဲအရိမစ်တရာမျက်စွာဘုရားနဲ့တွေ့နိုင်အောင်အသက်ရှိတဲ့လမ်းမျိုးကိုခမားဟုသူဤအကရပညာအကြောင်းကိုတောက်လျှောက်ကြည့်ပြောပြနေလိမ့်ဤဦးဆန်ရှာနားထောင်ရင်အခန်းဤအခြေအနေကိုကြည့်ပြီးနောက်ခမားအိမ်အပြင်ကိုဘယ်တော့မှမထွက်ဘူးဆိုပါတော့ဟုတ်ကဲ့လားဥဆုံးပုတ်လာကားထုတ်ဖို့နဲ့မိသွေးလဲမလာရင်မိသွေးအိတ်သွားဝယ်ဖို့မှတပါဘယ်ကိုမှကျွန်တော်မသွားဘူးခမကိုအလုံးနဲ့ကိုပြောနေတာပဲညောင်းနေညာတယ်ဆိုတာအလုံးမရှိလို့ပြင်းနေတဲ့လူမျိုးသားဖြစ်တတ်တာကိုခမဒါထပ်ပြောအောင်မယ်ဒီလမှာဓလုံးရွှေကျွေးဖို့ရွှေမဝယ်နိုင်တဲ့အခက်အခဲဖြစ်နေတုံးမှာရွှေဘူကနေရောက်လာပြီးပစ္စည်းအချောင်ရဖို့တရင်တစ်ခုပါလာလေတော့ကျွန်တော်မှဝမ်းသာမိတာပေါ့ဗျာသူရဲ့ကျွန်တော်ရဲ့ဆိုရင်ဥဆုံးဖို့နှစ်ယောက်ရပြီနောက်ထပ်တယောက်လိုတော့တယ်မြမတပီလုံးမှာဒီနမယ်မျိုးထပ်ပြီးတယောက်တလေမတွေ့ပဲနေနိုင်ပါမလားခမဥဆန်ရှာကအတွေ့အကြုံများပြီးခက်ဆန်းဆန်းအမှုတွေခံခဲ့ဘူးတဲ့ဆိုလို့ခမစီစားရေးပြီးအကြောင်းကြားလိုက်တာပဲရွေဘူသားကိုဆုံးဖို့ကိုတော့မတိုင်မင်မိပဲခမစီကိုစားရေးမိတဲ့အတွက်သူကအပြစ်တင်တာလေတင်ထိုက်ပါပေးတာပဲဒါပေမဲ့ကျွန်တော်ကစေတနာကောင်းတဲ့တိုင်ကြားခြင်းဖြစ်ကြောင်းပြောပြရတာပေါ့ခမကျွန်တော်ကိုတိုင်ပင်တာကတော့ခင်ဗျမမပါဘူး။ဒါထက်နေပါဦး။ဥဆုံးဖို့ရွေဘုံနယ်ကလယ်မြေတွေရကျင်တဲ့စိတ်များတကယ်ရှိသလား။လယ်မြေရပြီကျွန်တော်ကိုယ်တိုင်သွားနေရမှာမဟုတ်ပဲခင်ဗျ။ကျွန်တော်အတွက်ဝေစုရရင်သူကကြည့်ရောင်းပေးပါမယ်လို့ပြောနေမင်းဟာ။ကျွန်တော်ကတော့ဓလုံးကိုရွှေကျွေးဖို့ငွေရပြီကျွန်တော်အကြီးရကျွန်တော်ထိုးနေရရင်ကျေနပ်ပြီပေါ့ခင်ဗျ။ကျွန်တော်အတွက်ဧက200ဆိုလည်းမနေပေဘူးခင်ဗျ။တန်နိုင်ခဲ့လို့ရှိရင်အနောက်နိုင်ငံမှာပေါ်တဲ့ပလက်တီနမ်တပ်ထုကျွေးရင်ရွှေကျွေးတာတည်းအရာရောက်လိမ့်မယ်ခင်ဗျဒီတပ်ထုကရွှေထက်တန်ဖိုးကသေးတယ်ဒီတော့ဒီအမွေရရင်ဒီတပ်ထုနဲ့မိသွေးအိတ်300-400ဝယ်ပြီးဖိုးဆွဲမဲ့သူတယောက်နဲ့နေရောညရောဖိုးထိုးနေတော့မှာပေါ့ခင်ဗျဦးဆုံးဖို့သည်ထိုကဲ့သို့ပြောနေစဉ်သူဤမိမ့်မိန်သောမျက်လုံးများသည်ရုတ်တရက်ပြောင်းလဲတောက်ပလာသည်ကိုတွေ့ရသဖြင့်အမွေရမိအတွက်ကြောင့်ထိုသူဤစိတ်ထဲ၌ကြိုတင်၍စိတ်ကူးယဉ်လျက်ရှိသည့်အဖြစ်ကိုကျွန်တော်တို့အကဲခတ်နိုင်ပြီ။ကျွန်တော်ကတော့ဦးဆုံးဖို့နဲ့တီးရအောင်လာခဲ့တာပါ။ကျွန်တော်တို့အတွက်အလုံးမပြတ်စေချင်ပါဘူး။ကျွန်တော်ဝါဒကအမှုတစ်ခုဆောင်ရွက်ရလို့ရှိရင်အမှုတွေနဲ့ကိုယ်တိုင်တွေ့ရမှာကြည်နက်တတ်တဲ့ဝါသနာရှိလို့ပါ။ကျွန်တော်မေးစရာအနှဲငယ်မေးပြီးကိစ္စပြီးမှာပါပဲ။ရွေဘူကရောက်လာတဲ့ခမားနဲ့နမည်တူတဲ့ကိုဆုံးပိုးဆိုတဲ့လူကိုဒီအရင်ကတခါမှမတွေ့ဘူးပေါ့။
မှန်ပါတယ်လွန်ခဲ့တဲ့အင်္ဂါနေ့ကမှကျွန်တော်အိမ်တူလာလို့ပထမအကြိမ်တွေ့ဘူးရခြင်းဖြစ်ပါတယ်ကျွန်တော်အိမ်ကိုတူလာတဲ့အကြောင်းကိုသူကခမရကိုပြောပြပြီလားဟုတ်ကဲ့နေ့လေကကျွန်တော်စီလာပြီးဒေါနဲ့မောနဲ့အဖြစ်တင်သွားသေးတယ်ဘာကြောင့်ဒေါနဲ့မောနဲ့လောက်ရတာလဲလေဗျာသူ့ကိုမယုံကြည်လို့စုံစမ်းရရောက်တယ်တဲ့ခမရဒါပေမဲ့နောက်ဆုံးတော့ကျွန်တော်ပြောပြလို့ကြီးနှက်သွားပါတယ်ဘယ်လိုလှုပ်ထိုက်တယ်လို့အကြံပေးသွားသေးတယ်မပေးပါဘူးဗျာငွေများကိုတောင်းသေးလားမတောင်းပါဘူးဗျာဘယ်လိုအကြံစီများရှိတယ်လို့ခမရတွေးမိတယ်မတွေးတတ်ပါဘူးဗျာဒါလည်းဖုန်းနဲ့ကျွန်တော်ချိန်လိုက်တာသူသိသလားဟုတ်ကဲ့ကျွန်တော်ပြောလို့သူသိပါတယ်ထို့နောက်ဦးဆန်ရှားသည်အတန်ကြာစဉ်းစားစိတ်ကူးနေလျက်ရှိရာသူ၏မျက်နှာကိုကြည့်ခြင်းအပြင်အဖြေတွက်မိအဖြစ်ကိုကျွန်တော်ရိပ်မိနိုင်ပြီသည်ခမားစီမှာအဖိုးထံပစ္စည်းတွေကဘလို့ဟာများရှိသလဲမရှိပါဘူးဗျာပင်စင်လကကလေးနဲ့အနိုင်နိုင်အလင်းမီအောင်စားနေရတဲ့လူကပဲဘဲကလာရှိရမှာလဲတကိုးတော့မကြောက်ရဘူးပေါ့ကြောက်စရာမရှိပါဘူးဗျာဒီတိုင်ခမ်းမှာခမားနေတာဘယ်လောက်ကြာပြီလဲ9နှစ်နီးပါတော့ရှိပါပြီဒေါကနာ၌တိုက်ရှိတွင်လမ်းချားတစ်စီးဆိုင်လာပြီးနောက်ရွှေဘူသားကိုစွန်းဖို့ဆိုသူသည်ပြာဤပြာရအမူအရာမျိုးနှင့်တိုက်ထဲသို့ဝင်လာ၏ဒေါ်သူဤလက်ထဲ၌ခြင်ထားသောသတင်းစာတစ်စောင်ကိုစပွဲပေါ်၌ခင်း၍အလိုရှိသောစာမျက်နှာကိုလှမ်းပြီးနောက်ကိုင်းဆရာတို့ကျွန်တော်တို့တော့ကော်ပြီဒီကဦးစွန်းဖို့လဲမြေဤက200ရတော့မယ်ဦးဆန်ရှားတို့မှလည်းကျွန်တော်တို့ကိုအကူအညီမပေးနိုင်သေးကမူဒုက္ခခံရတဲ့အတွက်အထိုက်အလျောက်တော့ညံပူစော်ကပေးမယ်။ကဲကြည်ကြစမ်းဗျာ။ဟောဒီမှာကျုပ်တို့ရှာနေတဲ့လူတွေ့ပြီ။ဟုဆိုကတူရိယသတင်းစာဤတခုသောတောင်း၌ထဲထားသောကြောင်ညာကလေးတစ်ခုကိုထောက်ရေးပြသဖြင့်ကျွန်တော်တို့သည်အောက်ပါအတိုင်းဖတ်ရှုရလိမ့်ဤ။အဝေသည့်တွင်တူးကျင်သလား။အမေရိကန်အင်္ဂလန်တို့၌နှစ်ပေါင်းများစွာတင်ကြားခဲ့၍နောက်ဆုံးပေါ်ကိရိယာများနှင့်တူးဖော်ပေးနိုင်သည်။နေရာကိုပြယုံနှင့်ပေမီမြနတ်မီကိုပြောနိုင်၍ဇရိတ်မီမြကုန်ကြမီကို estimate ပေးနိုင်သည်ဦးစွန်ဘုတ်အဝေးစီတွင်း engineer အင်းစိန်လန်းနံပါတ်33ကြီးမနိုင် inspector ကြီးသည်ယင်းကြင်ညာကိုသတင်းစာတွင်မြင်ရသည်နှင့်တပြိုင်နက်ကော်ပြီဗျို့ကော်ပြီကျုပ်တက်လုံးတော့အောင်တော့မယ်ဟုဝမ်းမြောက်ဝမ်းသာပြောလိုက်လေ၏ဒေါ်နောက်ရွှေဘူသားကခမရကဘဲမှမသွားပဲအိမ်မှာထိုင်နေပေမဲ့ကျွန်တော်ကရှောက်မွေနေတဲ့အကောင်ပါဗျဟော်ဒီသတင်းစာမှာတွေ့တွေ့ချင်းကြီးမနိုင်အင်းစိန်လန်းကိုကျွန်တော်ကိုယ်တိုင်သွားပြီးဒီလူနဲ့တွေ့ပြီးပြီမနေ့ပြန်မနေ့ခမရလာပါလိမ့်မယ်လို့သူ့ကိုကျွန်တော်ပြောခဲ့ပြီးပြီဟုပြောလိမ့်ဤကျုပ်သွားတွေ့ဖို့လိုသေးသလားဗျာတွေ့မှကောင်းမှာပေါ့ဗျာမဟုတ်ဘူးလားခမရဦးဆန်းရှာကျွန်တော်ဆိုတာကတော့ရွှေဘူကရောက်လာတဲ့ဧည့်သည်ဖြစ်လို့ယုံကြည်မှယုံမှာခမရကတော့ရန်ကုန်မှာနေတဲ့ inspector ကြီးတယောက်ဖြစ်တဲ့အတွက်ခမရစကားကတာပြီးချင်းမြင့်မယ်မဟုတ်ဘူးလားသူမျက်နှာထားကြည့်ရပုံကကျွန်တော်အပေါ်မှာမယုံစင်ကရှိပုံရတယ်။ဒါကြောင့်ခမားသွားပြီးကျွန်တော်စကားကိုထောက်ခံပေးအောင်မှသူယုံကြည်လိုက်မယ်။ကျွန်တော်လိုက်စီချင်းရင်လည်းလိုက်တာပေါ့။သို့တော့ကျွန်တော်မှဒီအပြင်လောက်ကလေးတစ်ခုကရှိသေးတယ်။လိုက်ဖို့လည်းလိုမယ်မထင်ပါဘူး။ခမားပြောရင်ပြီးမှာပါပဲ။ချုပ်ကပင်စင်ထုတ်ဖို့ကိစ္စကလွဲလို့ဘယ်ကိုမှမသွားတာကြာလာပြီဗျ။ငြင်းမနေပါနဲ့ inspector ကြီး။ငွေ2000ကျော်ရဖို့အရေးကိုပါ။ဒီလောက်မှဒုက္ခမခံကျင်လို့ဘယ်ဖြစ်မလဲ။ကျွန်တော်မှရွှေဘူကနေရန်ကုန်ကိုရောက်အောင်လာခဲ့ရပါလျက်ခမားကခရီး၄-၅မိုင်ဝေးတဲ့ကြီးမနိုင်လောက်ကိုမှမသွားကြည့်ရင်ဘယ်ဖြစ်နိုင်မလဲ inspector ကြီးရဲ့မဟုတ်ဘူးလားခမားဦးဆန်ရှာမှန်ပေတယ်ဒီကမိတ်ဆွေပြောတာနီးလန့်ကြပါပေတယ်ဦးစွန်ဘုတ်ဦးကောင်းကိုကုတ်လျက်ခမားတို့ကသွားတဲ့နယ်ဆိုလဲသွားရတာပေါ့ဗျာကိုကျေးဇူးရှိအောင်ဆောင်ရွက်ပေးတဲ့လူတယောက်ရဲ့စကားကိုညင်းမယ်လို့ဘယ်ကောင်းပါမလဲသွားတာပေါ့ဗျာဂိုင်းဒါဖြင့်သဘောတူကြပြီပေါ့ခင်ဗျားတို့ပြန်လာတော့ကျုပ်စီကိုအကျိုးအကြောင်းလေးစာရေးလိုက်တာပေါ့ဟိုရောက်တော့ကျွန်တော်ကဘာလုပ်ရမှာလဲအရက်လူကြီးနဲ့တက်တီတယောက်ခေါ်ပြီးအဝေးစီတွင်းအင်ဂျင်နီယာဦးစွန်ဘုဆိုသူရှေ့ချောင်းကိုတက်တီကလက်မှတ်ရေးပြီးလက်မှတ်ထိုးယူလာခဲ့တာပေါ့ခင်ဗျာဂိုင်းဒါပြင်ကိစ္စပြီးပြီနော်ကျွန်တော်သွားတော့မယ်မနေ့ပြန်မနေ့၈နာရီလောက်မှသွားပြီတော့ inspector ကြီးနော်တိတ်နေမြင်မကောင်းဘူးဗျဂိုင်းဦးဆန်ရှားတို့ကကျွန်တော်နဲ့လမ်းဆုံသလားဩဒါဖြင့်နေရေးကြအောင်လေဂိုင်းကျွန်တော်ကိုခွင့်ပြုကြပါဦးရွှေဘူသားထွက်သွားပြီးသည့်နောက်ယခင်ကအဖြစ်မပေးနိုင်တဲ့ကဲ့သို့ရှိနေသောဦးဆန်ရှားသည်မျက်နှာမှာရုတ်တရက်ကြီးလင်းစွာဖြစ်လာသည်ကိုတွေ့မြင်ရလေ၏။ဓာတ်တက်ဦးစွန်ဘုံဟောဟိုပြီးတော့တောက်တဲကပရပိုက်ကြီးဟာအကိယမတ်စုတွေမှတ်တယ်။ကျွန်တော်ကကိုတိုင်ထိုးဖို့ဝါသနာမရှိပေမဲ့အကိယကြမ်းတော့ကြီးစန်းကျင်တယ်ဗျာ။ဦးစွန်ဘုံရှင်ပြသောမျက်နှာနဲ့ခမည်းလိုညံကြီးတဲ့ပုံကိုတယောက်ကအကိယနောက်များသို့လိုက်ရရင်
Majagan lampo mabo kamia, jiba bia, jiba. Janoga do miado mago wata babu. Usan shadi, Madaya bido jidema, brabai hongo to you, lan loga jishu be now. Nea jala libia, a chosha taka dui surano pinny we go. Dodo diganigaro chim shibu kamia. Napia manado janotaka lageba ume. Lageba bia, lajene chin labi, jijin the lauta, jiba kamia. Janoga di brabai go, nalai puta kayena. ที่องค์จีบุรอเขมียาตัวพ่อชีทายพ่ายบาบยาจันโอซีจ้าบาร์เลยถ้าเธอที่เองหาอินสเปกเตอร์จีกูไปมหบุญมาเดทายงานนี่อะไรบาบยาตายเสียงกับประตูเลยบยาเยี่ยโจ้ยซีดัวแลนเอ็นนับเตียนนัสเซชิกาอู่ทองบูบาร์เลยเขมียาก็จันโอรู้เปลี่ยนไรบาอุ้มเองอินสเปกเตอร์จีจีมันไหนตัวยาเลกิสาอัตมาเอาเมียงเก็บบาร์เลยเขมียาจันโอรู้ดีโบลินแลมาเปลี่ยนอยู่ซีดัวแลน ไอ้หน้าบัตรยานนั่นเสียชุดตัววิญญาณออกค่ะแต่ก็ไปทายว่าเอ็นดูเอ็นดามีพยายามดูตัวจ้าดีที่อยากจะเพียงในเอ็นดูเปลี่ยนลากเกจาร์เลยทุนยังไงยาดาทำไมสัตว์เจ้าปีดีน่าอุ้งเส้นชานันจันโอรุดีเปล่ากระทั่งตะลุงสีด้วยสไลด์เต้าขาทายใจเองอามูจังกูสั่งเลสุนีนี่จ้าเลยอามูก็รอส่งยาคันนี่นี่บ้าบีก็ได้มาเลยเนเน่ป้าป้ารอเยี่ยมีเยี่ยมมาหัวละจันโอเพียงลุงลุงกูไม่เยี่ยมีปองบ้าปลุกได้แบบมิวเลยมาพี่อดับปั๊บ ถ้าเธอช่วยบูดาลาพี่อะไรเจ้าเนี่ยมาทุจริตเช็ดกูตรีมาพิมพ์มีบูละวิธีสูเรศกามาตั้งปมแต่ยมมาทาราโรจันโอตรีพิมพ์มีไรไปเดี๋ยวเบียงก็เบียมาหูมาเลยจันโอเทนโอดีจอยากูเชนี่สูเรช่วยบูดากาเทไรจับไปมาเดปลุกยี่เวจันเอเทท้าลิดเลโลจันโอมาเส้นซาดับกูโกลูโกเตยมาตอลาบิบิโอขมีอาปองจีจูดันเนบิยี่เวจักูมาพิมพ์ไหนน่ะท้าไรอง ตู้เทมันยิ่งมีดาตอลาบีบีตู้ยี่เวจักูรอตุยเดียมีมือชีอาเปตู้ตอเลตะคู่ตีจาระการอดีอพูจิโกจีมันไหนตัวสิจินารอเทียนชาเลยตู้อเมย์ยามูสุรากาโรมีอลิมบุเจียมชีจังโกจูกาพูนพิอไลเมลูเจียมบาดีเอตู้ตอมาพิอเวทาราดาก้องไลเมลูเซนามีดานะมาพิอไลจอบุกายนายพิอโบกูเตยมานายพิอคารอดีอเมบุเตกเวตัวรอมาปะ นอกจากนี้นั่นนายอุสันชาดีซอจีเปล่าตัวเองขณะนายทบีมาเองดูเปลี่ยนเอาลาเลียตัวอีเมียนามาเยจีหันลักษณะนี้เอ็นยีจีเลียชีดีก็ตัวยาเลยเดี๋ยวมึงก็รอจุดดูเทน่าเดี๋ยวพอตัวโตกิสามาหูตัวบุบิโอก็ได้มาเจ้าเนี่ยดูไล่เมสุยอัตบีอันนี้ตัวสุยเดียชีจังหูโจเดมีดอตรีเปย์บาร์ไล่เชมาไปไล่บาบยาก็ได้มาเปล่าบุ้มลูบาบุอุสันชาดีเราป้องลาเกจามาฉันว่าจังหูตีเราอยู่ปะ ดีโลเปล่าเลยไหมสุราเจ้าตีบีตาบ้าไปตัวโตเจ้าก็รอเวทีอาชีเลยแต่ดีบีตาปอนี่ทำมาอย่างไรอาตาอันนี้สูงยังไงสุราก็ปลุกบ้าก็สูงยังไงเลยเปล่าสูงยังสุราดีโลเลยเปล่าก็ส่งปุ๊บมีขันลาเรศวีบูดาเชนีสุราลูกาตาชาดูมหูบูเปล่าท้าบูดีโนเนี่ยเปลี่ยนไปอาลาวะก็มองกันเลยสุราเอากองเปล่าทั้งกูเองอุเนี่ยเจียมยันตบอท้าบีลูดามุนนั่งเจียงตัวเนี่ยพิบูเกเรลู แต่เดี๋ยวมาเทียนชาลูดามูเนี่ยโจ้เซมาตายไปเลยเลยมูแต่แม่มูเนี่ยท้องต้องเลี้ยงจ้าบุสูไปโจ้ดูไม่สวยเอ็นสเปดก็โอ้งพีก้าลูดูยาสเวนอติจีเรลูเปียลูบงบอยไล่ด่านเนี่ยเจ้าคนเนี่ยเข้าบอยไล่ด่าไปเลยอาเปอแต่อันตัวมาช่วยกดท่าเรามาหูลาเร่โจ้ดูเลยแต่ได้พิมพ์มีด่าไปขมีอะไรมีอะไรเดี๋ยวมาหูละตู้เย่ไล่เดี๋ยวขมารอตะข้านักจันโอได้พิมพ์มีไล่ไปเลย ถ้าในจุกกะโกงเพื่อกูรูปงูบ้านเปียวเปียวโกงเพื่อกูรูดูสิ่งผ่านด้วยกูสวยทบีตู้ดับงูเปียวอ่ะเสียบาเปียวโจดูรูปเพี้ยนได้บาเปียวปลายสิ่งมารอตู้นั่นเมก้าอาลาวะก้ามองกันลีลูกคอเลยชาวลงบิวบาเทลูเลยคอเลยแล้วมันนี่พูดถุยลูเลยคอเลยรูดูจริงยังใส่ไล่ยังตู้ก้าเลี้ยงอ้วนสอไล่ด่าจีเบ้เลยตู้ผ่านด้วยมารออัตตาต้องจะเสียสาดิช่วยบูดายังคงได้ชาวเนี่ยยังอาเปียชาวละมาอัตตาหนุนอยู่ ลุงเอเรงงานในเราก็เผยไว้มาสักคำยาบีลุงโจ้เสียงวิช่วยตัวงัดเต็งหูด้านในทุตตะผู้เร่เดียบช่วยตัวงัดเต็งสุรากาเลงวิสักกุลเราจะเดือดเลยในเมจีนี่เด็กกองสุกเบ้เผยไว้กิสารุงอารมณ์งัดเต็งก็อาลีนซาบีโดจงอาบาร์เอสุเรตติมีอัตวสุเจียโกกุกุกาเกจินพิเดลุเดียดูจียาอยู่ชีบีโจ้เซมตายาเบ้ท้าวเนงงานในเดชชาไลเดเรอริฮะโจ้ดูรูเบ้เดีย ดีลูเน่เจ้าดูยินสัญญาไม่กี่สาบเองตู้จังอาบาเลยเปล่าเนเน่ป้าป้ารู้เจ้าเยี่ยมีบาบีอุสมบูรณ์นี่เรตัยเชิงโอซีจวาลามาเจ้าตัวจีโรอะไรตัยเข้ามาอุสมบูรณ์มันนี่มีกาโก
Kutan dahin sura ludiyao ni de de bia. Alou ya thang dao mao mao shui dwari api sai bi. Alou ka ro poe da alu piyo dare. Dane da naido adi kutan dahin ga takhaare piyao toa bi nao ta da re me ya li ro. Nao so ma in shing ga inspa doji u sun po gu ngā cha lai ta jin piya ba re de. In shing ga piyo piya lo jow di ga ya de. Kong pi ga piyo ro le da ru khan ya bi ti dware shui dwa ngat din sura ga le. Alou ya thang dao mao mao ne shui dwari api sai ta re lu piyo re. Diroga di dai kama ni bure kutan dahin sura ne. Datu kaya bi ti dware shui dwa ngatin sura ne ludiyao de piali me lo jow tine. Era asa taku maho la bia. Di nao asa ka go bia. Di nao asa gu ro jow du aku dwa bi jiya ma po kote ma. To nao usan sha di. Sawe an zwe dren te da to chao long biu dana go to yu bi liin. Jano la to bi ayue. Gorai mu ga kanu nwe si do. Apia ruin khe di da ta to jen do gu swe yu le yi. Jow upo ro tana ma chai ba bu bia. Dido go be jow a go re. Kamiya da tana kain bi ro. To do. Jow du lu ga lemyan ne bia no. Yiri yara lo yin lemon ni ne bia. Uang da so cha lai. Kai, la biu. Kona nai kwe lu bi jow du twa bo ato be. Jano ro di taisi di di ni bo lin lan du twa cha yue. Inspector usun po yi taigali du yao do ka. Shinai matin shi ge li bi. Taisi go lo lai bi nao. Taite du wen twa cha do kwa usun po ma. Pa bu ma mi miya go nyin ta bi nao. Jima nai du twa yin. Uwe miya le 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 shi di go dui ya li yi. Usan sha ma. Aki yam masu bra bai go pashu li la yin. La yao jin pi chong piyo ta piyin. Usun po di, mata biro jite ma para bai go tope yue. Danai mba ga, mimi piang la di tayo saong zai yin pashu ne ye yin ma tha bilien. Da ya thane lai ba toa li yi. Toa gan ni din usan cha yi tun ten jat dan usun po di. Tu yi tai khan da ka go apie ma toh ni pei toa li yi. Da ka pei bi di nint piang na usan cha di. Jano yi la go kain suwe ga biro jite do tun yue. Ne yao salong ao ni ja bi nao. Biro da ka go masi da se pei tha lai li yi. To nao, usan cha li dan piang. Dilo kote mawe. Jogdo shwebo da achan ga. Inspato ji wo tu ima mene be. Achara ba go twaya on lukte achan be. Apo ji ga tala da jen piensin la ga thopo ga lwe bi. Pae ma ma twa da bu sura tu ti le ro. La ga thop ti tai. Tala lo lo ma sao chena ne. Usun po go. Tong yao ya on sha na yin. Le mi ya mali ba mali ne. Nyan twe mi tu si zin tha da be. Usun po yen nime go. Inshi ga san po ma tu mien na ne te piay ne. Di ni memu syabar eh pihku jemil itu, di jangko train light ane tuh deh. Tu train light pun keligal eh tema sulah buja. Cawdu kata jemil deh, apuji garong weya pun eh mewi, lain light oh kong kong ji lain yang ji tua syar mau lah, toto nyan tua deh lupa. Ni bau kau mian, tu ka baru jenu di lalu dah. Era garo cawdu kena ni tiap apa, cawu temen jaga ro tu jangan inspector jine patah deh matemu. Tu tali de shui tuang ngeting kore tan dai sura luna patah de lu de ne. Tan dai ne di luna ga jansi bo jansi ba pili de la masu nai bu. Di dai kan ne ma inspector ji mati be. Tu lu lu jine pisi de kuku shi han tu de. Eri pisi ha ga le kwe lon tu tan dai go. Shui tuang ngeting ya pisi pi han tu de. Kai. Tu to ma jage me chou tu ti jaya ba ro me. To nao jano ro di za ga za go pia yi. Nyen wi sa pong shu ni ga ya. Sangamanikan caca doa ka, insi dekanai toka dah do, toka lagu kain dua di lakanane, jauh-jauh caca, tanya aku caya tapi, nasun neja lagi. Nau dekanaruin, deka apa lagi di adua jang, kain dua itu lenyang window la di gu, biru deka jama ceno mianla ya liya, biru jima popya ke di adan semia masih tapi, ceno rumah mada ya liya penci ni naja lagi. Nau dekanaruin, deka aku depan si thala binau. Taikan itu swebo dah wen lah di gu, tegak jama cenderu tuh mencaya liya. Thodu di, akan cini gu thoma ima leci bina, moga enji gu swebo ni tenta lai li. Thona thodu di, cini mampun lu do amu yane, jambonai kena do, tungui gu do hangji gu leita lai bina, jambonai duita liya kena do pinca mian gu, tercasi tija do cishu li. Adangai jala do thodu di, bami do etema, tamani kriya taku gu thoyu we. Yang tercap bodoh kalian lagi di nautin. Jika ni ada tak ku tua bola yui, terang pelikan. Jauh untuk apa ku pun doa di ku, anggau suah tuh mianali. Tukar sih bodoh di, miji ku cewi. Ada yusan lagi do payau nai ku tony pinau. Tuk apa ma auto sendoali. Tuhan usan syadi, jono allah tu kau yui. Biru jire ma tua bilian. Jambau si yadu tanai demian pinian sa shaula jali. Tuh yarun yendai ma long obi pito jang. Jambian mian di jojo jiji mido han lakna si yabiga. Shwebo daayi ugaan di, jambao bodo yodiya botwa laayu, thoma ima lamyo jishu leayi. Nao so nai, janorun niyao gu bian lai yaarwen, thotu di,
Along says old Lakanani, and Jacob, Puchi Labima, Tui Ugondo, Tereji, Chainado, Chanoi, Lama, Tanako, Miela Yadi Dima, Tuago, Piga, Pioncha Lili. Shweboda, Kae Muyane, Jambo to Talabina. Kamiaruga, Janota Palo, Janota Jango, Yemi Dwajara Pali. Gotan Yandare Lugo, Shombiara, Wamene Baubia. Janowaraga, Godago, Dudato. Jindo Biobiosone, Along Letta do Shweboda. Carried in Watado Tanago, Piacanes Retro Lightine, Dine Dine Hudo, Adan Nature Trapo Labina, Genoi Poconzoma, Mizan and Tulai Bidgeto, Bugane Pietoyadigo, Tila Yadine Adu, Kaugane Mido, Adan the Chago, the Bainate Jala Yada Yue, Jamian Bodo, Hatu Lejado, Shibu Dago, Miela Yali, Senzema, Shibu Daga, Tanago, Sweto, Y Pietomi, who chained to a win Miami Bay, Usan Shai, Jane Piama, Kedi Londi, Shibu Dai Judondo, Daukane Tila Jim Pietoja. Chain da conza mayabe, genoi poconsondo, jizan pumman dojenda piledi. Now takanai usan shadi, jambore, maulia lenido, shibu dai lama tanago yubina, kayayan pietuado, geno apuipaka, galatain de lombo do tinga tabima. Petty doadile, gutema. Paya de jamalu, pe mama tibu, lo jabia de via. Who, so in jido at dampin genoa, don't know ye name, me manly. Toga genoma, katan temato, say the boshi hand to the usan shakedo do poguga. Geno atwa atain alone, tiga yu, yu yajena, so yin jin jizane, atani atan tapi, mimianjin kayadi atwa. Eden yam yogu, the chamaka, se jamia kayazi gamu, kayajo nati, who army mili. Geno di usan shai, melomia rede, mayimia, welia shidigo, miela yachin apien. Tame yamashi, eno yadale mapu buto, usan shadi. Nila bong miaza, bounding lage, the mesu to upito, geno abore, mimia chicken, dredajin shidi apiko, yemi yabedi. Quedi, the kingo moji together. Genodi Usan Shago, Moji Galiari, Togedo Moji Jin Kayado Usan Shai, Genobo Tado Mieta Zema, but then a laddi a pickle, the other pin, yen then I like doadi tie out, nette I am me bidodi. Manava Ukamia, Paconzongli Nene Potaraba. Usan Shadi, Genoi a boy angigo, Chumani Robe, Gizan Timan Tado Abongema, Takare so Pierre, Chila Yari. A yodo masaibe, a yebiane a da ning and my piadoado dayago, dreaming the rima, so in gen tataya yadi amuyane, shibu da bato yodi yat levy. Doba de yebia, a tagli nene piatoyo shibi lupo. No mo yeno di dai canega, kamia atane matoyabu, a long pibido tanto yam, nale yella, who, joma like dee, tonama, guy, gulu, pamia biodia shididle, who, shibu da a sala me mialia. Todu di, mido mea piama piove, jammy morin, lelia shia, usan sha a, saint saint genie li. Genodi, jambo a sonto toi, auto ngoji laya, shibu da toni targeto, peona e leon pi, bonesa da ranchido, sakale de lo, saku lemia, save lemiago, duya da pi, usan shaga. Mui saku a du lo de kriya da zari ipia, who pioli. Toka ma shibu da di, jammy mo ma tai, galatain de lo porin, time billy. Ho baribia. Dihari ha kutan dine a bisidi babe. Jamini duabi tuha tu send hare kriari babe. Ho toga lady garo, da se dan saku toga lady ba. Donji yama, don so mare. Da to maro, a chatta yasuro, ngaruma, wing aron tamare. Didoga, ding wing aron will come out of you be, choku, chana beja bakamia. Usansha, je molia. Dilun he pa yamale, ko mongalia. Ma manem we saku ngarone. Chodugo, Kamiaga, Latunira, Polly. Data digo than Dango, Kamiata Bidem Hola. Tuga Salu, Genoa Gagway down Tin Charlie, or Tongani Jagge Bibi, Geno Lokeaver. Since the Maro Dugo Takere to a Genoa, Tom Machabe, Shreda Zigi Babo Gauma, the Kamia. A Kunika, Dushini, and the Rambi Loma, two young Wisaguri, Palubian Rupiani Bibo. A Suyama, a country with Dijavare. Two young with Dijabe, Tugriari, Bama Watare, so a Geno de Altibare. Arajang Tonga Tola Bidianama, Dinia Lajido, Inspector of Poji Yawniran at Jolu, Dijanet Duo Peto Jimpiabari. Geno Dutch and Luedabe. Dudo, Geno Wadanaga, Kusa Samative, Dumiago, Malo Yellow, Taya Bobion and Nina Yanse Mido de Chatoya, Peto Yajin Pibari. Tat and Niba Umbia Usensha. Kamiaga, Jugo Babishilu Pananale, Susan Maumbia. Lange Bigaro, Mesue, Kota Imango, Tanane Pied, Bibo, Go Mongali. Dibi and Babi, she did it, Suragaro, Tana Yau de Akama, go on Piru, Biobia Valime. Tokanana Yadamiadi, the Nathan Jaya the Pin, Toma Ima Sonsan Javi now, Usombo, Daikango, Chinka La Jali,
ထိုလူအုပ်တဲတွင်ပလိဒါတယောက်လည်းပါလာလေသည်နှင့်ဦးဆန်ရှားနှင့်ထိုသူမတဆင်အနီးဆုံးဌာနသို့အကြောင်းကြား၍တရားခမ်းရွှေဘိုသားကိုပလိအရာရှိများလက်တော်အပ်လိုက်လေ၏။အင်စပက်တော်ဦးဆုံးဘိုပြန်ရောက်လာသောအခါဂျင်းညာတွင်ညွှန်ကြားထားသည့်အိမ်မှာအဝေးသည်တွင်အင်ဂျင်နီယာ၏နေအိမ်မဟုတ်ဘဲဆေးပြင်းလေးယုံတစ်ခုဖြစ်ကြောင်းတွေ့ခဲ့ရသဖြင့်စိတ်အပြည့်ကြီးပြတ်လာခဲ့ရှာ၏။ထို့နောက်
ကျွေးဘိုသားအလာဝကမောင်ကလေးမှာငွေစက်ကိုအတုလုတ်သမားများ၏လောကတွင်အလွန်နမဲကြီးခဲ့သောဂျာမန်စက်ကိုအစပေါ်အောင်ဖော်ပေးရသည့်အတွက်ပလိပကလူများ၏ကျေးဇူးတင်ခြင်းခံရတော်လဲတရားသူကြီးကမူပလိနှင့်သဘောမတူနိုင်သည့်ဖြစ်ခဲ့၍မကြာမီကလွတ်လာခဲ့သောထောင်နှင်း၌ဆံမြန်းရန်အမိတ်ဒီဂရီချမှတ်လိုက်လေတော်သည်ဆရာကြီးရွှေဦးရောင်ရေးသားထားတဲ့ဆုံတော့ဦးဆန်ရှာပေါင်းချုပ်စာအုပ်ထဲမှာ အလာဝကမောင်ကလေးအမှုဆိုတော်ဝိတုကိုဖတ်လို့ပြပါပြီအားလုံးပဲညပုံမြင်ချန်နယ်လေးကို follow and subscribe လုပ်ထားကြဖို့မမေ့ပါနဲ့အားလုံးနဲ့နောက်ထပ်ပုံမြင်တွေမှာပြန်တွေ့ကြပါမယ်